မင်္ဂလာနဲ့နေခင်ပါလာပါတဲ့ယူနေမင်းရဲ့မြေကိုပြန်ရောက်တဲ့အခါစိတ်ခံစားမှုကရှုပ်ထွေးလာပြီးပြန်မရတဲ့အရာကတော့ဇာတိမြေမဟုတ်ပဲအချိန်ကယူဆောင်လာတဲ့အပြောင်းလဲတွေပါ带我去看落日晚霞还有开满花的田野我的纸飞机呀飞呀飞飞到了我的童年那时的母亲还没长出白发人群中如此耀眼云南路口的不安没有洗白的 Good morning 云南